ုံနောက်အမေရောင်အုံနောက်ရောင်တဲ့ကိစ္စနော်ဒါတွေကအရန်အဖြစ်များတယ်နော်ဟိုတလောကဆိုကျွန်တော်တို့ဗမာတပြည်လုံးမှာဂျပန်အုံနောက်ရောင်ကာကွယ်ဆေးထိုးတယ်နော်မထိုးသင့်ဘူးမထိုးသင့်ဘူးဆိုတဲ့ကမ်ပိန်းတွေအရန်များတယ်အဲ့တော့ကျွန်တော်တို့ကတော့ရိုးရိုးလေးပဲပြောတယ်ဂျပန်အုံနောက်ရောင်ကျွန်တော်တို့ကလေးစေးုံတွေကိုရောက်လာတဲ့အုံနောက်ရောင်ယောဂါတွေထဲမှာ30ရာနှုန်းမကတရားမှာအယောက်30ရာအဲ့ဂျပန်အုံနောက်ရောင်ကြောင့်ဖြစ်တယ်ဂျပန်အုံနောက်ရောင်ကြောင့်ဖြစ်ရင်တစ်ဝက်လောက်သေးတယ်နော်ကာကွယ်ဆေးရှိတယ်ခုလိုမရဘူးထိုးကိုထိုးရတယ်အဲ့တော့အခုကာကွယ်ဆေးတွေထိုးတဲ့အချိန်မှာမော်လမြိုင်ဘက်တော့မသိဘူးကျွန်တော်တို့ရန်ကုန်ဘက်ကတော့အဲ့ဒီ case တွေအရန်ရောက်တာနေသွားတယ်နော်အဲ့တော့ case တွေ incidence ကတော်တော်ယော့သွားတယ် DMR တို့ဘာလို့မှတခွဲသူတည်တနာလုပ်တဲ့စီတွေမှာလည်းယော့သွားတယ်ဆိုတော့ဒီအုံနောက်အမြင့်ရောင်အုံနောက်ရောင်ဆိုတာပိုးတွေကြောင့်ဖြစ်တယ်ပိုးတိုင်းကိုကာကွယ်လို့မရပေမဲ့ကာကွယ်ဆေးတချို့ရှိတယ်ဆိုတော့ဥမာအခုတစ်နှစ်အောင်ထိုးနေတဲ့ကာကွယ်ဆေးတွေကိုပြန်ကြည့်ရင် BCG ဆိုတဲ့ TB ကာကွယ်ဆေးဒီဆေးတည် TB အုံနောက်အမြင့်ရောင်ယောဂါကိုကာကွယ်ဒါထိုးရင် TB အုံနောက်အမြင့်ရောင်မဖြစ်တော့။နောက်ကလေးတွေကိုအခုအစိုးရလက်ကားထိုးပေးနေတဲ့ငါးမျိုးဆက်ကာကွယ်ဆေး။အဲ့ဒီထဲမှာပိုးတစ်မျိုးကိုကာကွယ်တော့အဲ့ဒီ Hemophilus ဆိုတဲ့ပိုးတစ်မျိုးကိုကာကွယ်တော့ကာကွယ်ဆေးပါတယ်။အဲ့ဒီပိုးတည်အုံနောက်အမြင့်ရောင်ကိုဖြစ်စေတယ်။နောက်တစ်ခါအစိုးရလက်ကားထိုးပေးနေတဲ့ဆေးထဲမှာအပြင်းထန်အဆုတ်ရောင်ကာကွယ်ဆေးဆိုတဲ့ကာကွယ်ဆေးပါတယ်။နာမည်ကသာပြင်းထန်အဆုတ်ရောင်ကာကွယ်ပြောတာအုံနောက်အမြင့်ရောင်လည်းဖြစ်တယ်။အဲ့တော့အဲ့ဒီပိုးတည်လေအဲ့ဒီကာကွယ်ဆေးတည်လေအဲ့ဒီအုံနောက်အမြင့်ရောင်ကိုကာကွယ်တယ်။နောက်တစ်ခါဝက်သက်ကာကွယ်ဆေးဝက်သက်တည်ခုနကကျွန်တော်ပြောသလိုဖြစ်နှုံးတော့နဲတယ်သို့တော်လည်းပဲဖြစ်ရင်တေလောက်တဲ့ခုနကတက်တဲ့ယောဂမျိုးဖြစ်တယ်။ဒါကြောင့်အဲ့ဒီကာကွယ်ဆေးတည်လေဝက်သက်ကာကွယ်ဆေးတည်လေအုံနောက်ရောင်ယောဂကိုကာကွယ်တယ်။အခုနောက်ဆုံးအစိုးရပုံမှန်ထိုးပေးနေတဲ့ဂျပန်အုံနောက်ရောင်ကာကွယ်ဆေးဒီတိုင်းပဲဂျပန်အုံနောက်ရောင်ကာကွယ်ဆေးတည်ဂျပန်အုံနောက်ရောင်ကိုကာကွယ်တယ်ဂျပန်အုံနောက်ရောင်ဆိုတာဖြစ်ရင်တဝက်သေးတယ်တဝက်လောက်ကတော်တော်ကိုမစွမ်းမတန်နဲ့ခြံခဲ့တယ်နော်နောက်တစ်ခါအခုအစိုးရမစသေးဘူးဒါပေမဲ့နောက်နှစ်မှာစမယ်ဝင်းရှော်ဝင်းပြက်ကာကွယ်စေရူတာဆိုတဲ့ဟာနောက်နှစ်မှာစဖို့ရှိတယ်အဲ့ဒီဆေးတည်ဘာကိုကာကွယ်လဲဆိုရင်တစ်ဖက်မှာဝင်းရှော်ဝင်းပြက်ကိုကာကွယ်တယ်လို့တစ်ဖက်မှာအဲ့ဒီဝင်းပြက်ပြီးတက်တက်တဲ့အတက်ယောဂါကိုကာကွယ်တယ်နော်အဲ့ဒီရူတာလို့ခေါ်တဲ့ virus ပိုးဟာဝင်းပြက်ရင်တချို့ကလေးတွေမှာတက်တယ်နော်ဆိုတော့အမေရိကန်တို့အင်္ဂလန်တို့လိုနိုင်ငံတွေမှာဒီရိုတာထိုးပြီးတဲ့ကအဲ့လိုအတက်တွေယော့သွားတာအများကြီးတွေ့တယ်အဲ့တော့နောက်နှစ်မှာအစိုးရစတိုက်လိုက်မယ်ပါဇက်ကနှစ်လလေးလမှာတိုက်မယ်ရိုတာဒီအဲ့ဒီဟာကိုကာကွယ်တယ်အဲ့တော့ဆိုလိုတဲ့သဘောကတော်တော်များများဟာဒီအုံနောက်ရောင်ကယောဂါကိုကာကွယ်တော့ကာကွယ်ဆေးတွေပါပါတယ်ဖြစ်စလက္ခဏာတော့သုံးလုံးပဲပြောရင်ကလေးကကိုပူတယ်မှိန်တယ်သတိလစ်တယ်တက်တယ်ဒါတွေရှိတယ်အဲ့တော့ဒါမျိုးတွဲလာပြီးဆိုရင်တော့စောစောစီစီကုသမှုခံရင်ဖြစ်ခါစမှာအုံနောက်အမြင့်ရောင်ယောဂတချို့ဒီကာကွယ်ဆေး sorry ကုသဆေးရှိပါတယ်နော်ဆိုတော့ဒါတွေကစောစစ်စစ်ကုသဖို့လိုပါတယ် C-Firm Caring for Wellbeing